Okay, thì coi đó, online marketing mix của nó lý là gì đó, nó online mà marketing lưu đi hà thì alo một show tweet lại đó, nó rồi trên đó nó được sao bị gì mà đó, nó được SEO, nó SEO là search engine optimization. Cô ấy luôn nghe này, tất cả những cái keyword đi của cô ấy website post đi mà blog đi mà gì này này suy Google cũng bất sản bây giờ mà lưu về này, cái keyword đi này user đi cái xả lại, cô ấy website của tôi ấy the SEO below for the set engine result page มา ปะ ไป နိုင် တာ ဗော เนาะ အားကြောင့် လေ SEO ကို ကျွန်တော် တို့က organic reach လို့ လည်း ခေါ် တယ် niche search marketing လို့ လည်း ခေါ် တယ် တဘာဝ ဗော เนาะ niche တဘာဝ ဆို ပတ်စံ မပေး ရတာ ဗော အဲ့တော့ ပတ်စံ ပေး ရတဲ့ marketing ကျွန်တော် PPC ADS လို့ ခေါ် တယ် pay per click ဗော เนาะ အဲ့ဒီ ကောင် ကျွန်တော် SEO မဟုတ် တော့ဘူး SEM ဖြစ် သွားပြီ set engine marketing ဗော ဥပ YouTube video ကြည့်နေတယ်အဲ့မှာကြောင်ညာလာထိုးတယ်အဲ့ဒီကြောင်ညာကတည်းက YouTube ပစ္စဝ Google ကပစ္စံနေရတယ်ဟုတ်ပြီနော်အဲ့တော့ keyword တွေနဲ့ယူတာတွေကရှာတယ်အဲ့ဒီမှာကြောင်ညာအနေနဲ့ EDS ဆိုပြီးတော့ဒီ SEO ပြီး ဆိုတဲ့ search engine results page မှာလာပြတယ်အဲ့ဒီလာပြတဲ့အတွက်ပစ္စံဟိုဟာ Google ကပစ္စံရတယ်အဲ့လိုပြဖို့အတွက်လဲကုမ္ပဏီတွေကဟိုဟာ Google ကိုပစ္စံပေးရတယ်အဲ့ဒါကြောင့်သူ့ကို pay per click လို့ခေါ်တာပါနော်အဲ့ဒါကွာ အချို့နာမည်ကြီး website တွေမှာဆိုရင်သူတို့ဝင်ကြည့်မယ်ဆိုရင် အပေါ်ဘေးနားလေးမှာတော့အောက်ဘေးအောက်နားလေးမှာတော့နောက်ဘေးဘက်တောင်ညာဘက်တောင်အဲ့လိုနေရာတွေမှာကြော်ညာလေးတွေတက်လာတာရှိရဲအဲ့ဒါကိုကျွန်တော် paid banner လို့ခေါ်တယ်ပေါ့နော်အဲ့ paid banner တွေကလည်းဒါ online marketing တကူပဲနောက်ပြီးတော့ newsletter လေးပေါ့နော် newsletter လေးတွေအဲတူ website ကိုဝင်လိုက်တယ်စိတ်ဝင်စားတယ်ဆိုရင် email လေး check ခဲ့ပါအစ်စ်ထွက်မဲ့အကြောင်းအရာတွေအားလုံးပို့ပေးပါမယ်ပိုင်းညာပေါ့နော်အဲ့ကြောင့်ရင်သူတို့ရဲ့ email ကိုကရတာပဲ CRM လို့ခေါ်တဲ့ customer relationship management customer database ပြီးရင်သူတို့ကိုပုံမှန်ကျက်တဲ့ပုံမှန်လာစဉ်အချိန် schedule ကြကြပေါ့နော်ဟိုအကြောင်းအရာလေးပို့ပေးရအောင်အဲ့ဒါ newsletter လေးပေါ့နော်အဲ့ကွာကိုယ့်ရဲ့ website ကို social media ဖြစ်တဲ့ Facebook YouTube Twitter LinkedIn Pinterest တို့နဲ့လည်းချိတ်ဆက်ပြီးတော့ data အသွားအပြန်တွေဖြစ်နေရမယ် okay နော် နောက်တစ်ခုကတော့ online marketing mix လို့ online ဆိုရင် internet tool တွေနဲ့မကပါဘူးကျွန်တော်တို့ marketing 4.0 မှာလည်းကျွန်တော်တို့က traditional marketing ကိုပြစ်ပယ်လို့မရပါဘူး marketing 4.0 ဆိုတာ traditional marketing နဲ့ internet ခြေပြီး online marketing ကိုပေါင်းစပ်ပြီးတော့လုပ်တာအဲ့တော့ကျွန်တော်တို့က press release ပေါ့နော်အဲဒီ flyer တို့ voucher တို့ physical card တို့ပေါ့နော်အဲ့လိုနေရာမှာလည်းကိုယ့်ရဲ့ website link နေပါရမယ်ကိုယ့်ရဲ့ social media account link နေပါရမယ်နာကိုယ့်ရဲ့ phone number နေရာလိပ်စာတွေလည်းထည့်ပေးရမယ် okay နော်အားစင်တော်တို့ online marketing mix ကိုကျွန်တော်သဘောပေါက်သွားပြီ okay